ဗီဒီယိုလေးတစ်ခုကြောင့်နေတိုးရဲ့ဇနီးမတ်သက်စုမျက်ရွှေကအနှစ်ပညာလောကထဲကိုဝင်ရောက်လာတော့မှလောင်းအလုံးမဲမင်္ဂလာပါဗာမစ်နောင်ကနေကြိုဆိုလိုက်ပါတယ်နေတိုးကအောင်မြင်မှုတွေကိုဆက်စုနဲ့နှစ်ဆုခန့်ကြောင်ထိမ့်သိမ်းထားနိုင်သူဖြစ်ပြီးပရိသတ်ခိုင်မာရရှိထားသူဖြစ်ပါတယ်နေတိုးဟာအနှစ်ပညာလောကမှာလည်းတိတ်ခါရှိရှိနေထိုင်သူဖြစ်သလိုမျိုးဆက်သည့်ရခိုင်နှစ်ပညာရှင်တွေကလည်းနေတိုးကိုလေးစားကြပါတယ်နေတိုးကအသက်40ကျော်အထိလူပြောကြည့်ဖြင့်ရပ်တည်လာခဲ့သူဖြစ်ပါတယ်အနှွေပညာအလုပ်တွေကိုပဲစ조사လုပ်ကန်နေခဲ့ပြီးအခြေသတင်းတွေမပေါ်ထွက်ခဲ့တာကြောင့်လူပြောကြည့်ဖြင့်နေထိုင်သွားတော့မလားလို့တောင်းထင်ခဲ့ရပါတယ်။နေတိုးရဲ့အသက်နှလုံးကိုဖန်ဆားနိုင်ခဲ့တဲ့သူကတော့မတ်သက်စုမျက်ရွှေဖြစ်ပါတယ်။နေတိုးက2022ခုနှစ်မှာမတ်သက်စုမျက်ရွှေနဲ့လက်ထပ်ခဲ့ပါတယ်။နမကြီးမင်းသားဖြစ်တဲ့နေတိုးရဲ့ဇနီးဖြစ်လာခဲ့တဲ့မတ်သက်စုမျက်ရွှေကရုပ်ရှင်မင်းသမီးတယောက်လိုမျိုးချောမောလှပသူဖြစ်ပါတယ်။ရခိုင်တိုင်းရင်သူမတ်သက်စုမျက်ရွှေအောင်မင်းသမီးတယောက်လိုရုပ်ရည်ရှိအောင်သားမက NBA ဘွဲ့ကိုလည်းရရှိထားပါတယ်။နေတိုးရဲ့ပရိသတ်တွေကလည်းမတ်သက်စုမျက်ရွှေကိုသူတို့သဘောကျရတဲ့မင်းသားရဲ့ဇနီးဆိုပြီးချစ်ပေးကြပါတယ်။တော်ဝင်ဆန်းတဲ့အလှပိုင်ရှင်မတ်သက်စုမျက်ရွှေအောင်နေတိုးပေါ်မှာလည်းပါရမီဖြည့်ပတ်ကောင်းပိသသူပါ။မတ်သက်စုမျက်ရွှေကချစ်စရာကောင်းတဲ့တားလေးဂုံရှိန်တိုးကိုလည်းမွေးဖွားပေးခဲ့ပါတယ်။နမဲကျော်မင်းသမီးတင်တဲ့ရုပ်ရည်ချင်းရှင်လို့ရတာကြောင့်ပရိသတ်တွေကမတ်သက်စုမျက်ရွှေကိုအနှွေပညာအလုပ်တွေလုပ်ဖို့တိုက်တွန်းကြပါတယ်။မတ်သက်စုမျက်ရွှေကိုရိုင်းကလည်းအနှွေပညာအလုပ်တွေကိုဝါသနာပါတယ်လို့နေတိုးကပြောခဲ့ဖူးပါတယ်။အားအကြောင်းအခုနောက်ပိုင်းမှာတော့ကြောင်ညာလေးတွေကိုစတင်ရိုက်ကူးနေပါပြီ။မကြတဲ့ခင်ကလည်းရခိုင်ရိုးရာခေါင်းလျှော်ရေးကြောင်ညာကိုနေတိုးနဲ့အတူတူရိုက်ကူးခဲ့ပါတယ်။တယောက်ဆောင်ကောင်းတဲ့မတ်သက်စုမျက်ရွှေကိုပရိသတ်တွေကလည်းသဘောကျအားပေးနေကြပါတယ်။သူရဲ့တယောက်ဆောင်ဆွမ်းရည်ကတတ္တဆမင်းသမီးတွေကိုရှင်နိုင်တဲ့အထိအရဲ့ချင်းနေပြေဝနေခဲ့ပါတယ်။အဲဒါကြောင့်မတ်သက်စုမျက်ရွှေရဲ့ပရိသတ်တွေလည်းရှိလာခဲ့ပါပြီ။နမဲကြီးမင်းသားတယောက်ရဲ့ဇနီးတယောက်ဖြစ်ပြီးခင်မောတဲ့ကိုနောက်ွယ်ကနေပံ့ပိုးပေးနိုင်တဲ့အပြင်ကိုရိုင်းကလည်းအနှွေပညာပါရမီရှိနေတာကြောင့်မင်းသားကြီးနေတော့ကတော့ဂုဏ်ယူမဆုံးဖြစ်နေပါတော့တယ်။မတ်သက်စုမျက်ရွှေကအနှွေပညာအလုပ်ကိုဝါသနာပါပေမဲ့လည်းကာရက်တာတစ်ခုကိုပတ်မိုင်နေနိုင်တယောက်ဆောင်ဖို့ခက်ခဲသေးတယ်လို့နေတော့ကပြောပါတယ်။ဒါကြောင့်လောလောဆယ်မှာတော့ကြောင်ကြရီကိုပဲလက်ခံရိုက်ကိုနေပါတယ်။မတ်သက်စုမျက်ရွှေကကြောင်ကြရီမှာတော့နေတိုးနဲ့အပြိုင်တယောက်ဆောင်နိုင်သူဖြစ်ပါတယ်။ဒီနှစ်ရဲ့အကယ်ဒမီပေးပွဲမှာလည်းနေတိုးကမတ်သက်စုမျက်ရွှေရဲ့လက်ကိုဆွဲပြီးပွဲထွက်လာခဲ့ပါတယ်။သူတို့နှစ်ယောက်ရဲ့ fashion ကတော့ Braithwaite တဲ့အာယုံဆိုင်မှုကိုအပြည့်အဝရရှိခဲ့ပါတယ်။အောင်မြင်တဲ့လူတယောက်စီမှာဘလို့မျိုးသမီးမဆိုးနောက်မှရှိဖို့လိုအပ်ပါတယ်။ကျွန်တော်နောက်မှအမေရှိတော့ကအမေရဲ့မြစ်တောင်အခုဇနီးရှိလာတော့ဇနီးရဲ့မြစ်တာတွေကပံ့ပိုးပေးရလို့နေတိုးကဇနီးဖြစ်သူမတ်သက်စုမျက်ရွှေရဲ့ဇနီးကောင်းပိသားပုံကိုချီးကျူးလာခဲ့ပါတယ်။မတ်သက်စုမျက်ရွှေကအခုလက်ရှိမှာတော့အိမ်ရှိမကောင်းတယောက်ပိသားသလိုကြောင်ညာလေးတွေကိုလည်းရိုက်ကူးလာပါပြီ။ fashion ဘိုင်းကိုလည်းစိတ်ဝင်စားသူတယောက်ဖြစ်တာကြောင့် fashion တွေကိုလည်းလေ့လာနေပါတယ်။မတ်သက်စုမျက်ရွှေကရုပ်ရှင်စကားတွေရိုက်ကူးရင်ရောဘရိသတ်ကြီးကအားပေးမလားဆိုတာပြောပြခဲ့ပါအောင်ရှင်။အစောထိကြိရှိပေးခဲ့ကြတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။နောက်ထပ် celebrity သတင်းများအတွက်ကျမတို့ရဲ့ page ကို like and follow လုပ်ခဲ့ကြဖို့တောင်းဆိုလိုက်ပါရစေ။နေ့ရက်တိုင်းအတွက်ဘေးကင်းပျော်ရွှင်ပါစေရှင်။